အားလုံးပဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်းတဲ့စာအုပ်ကတော့ဆရာတော်ဦးဇော်တိကမဟာမြိုင်တော်ရရေးသားထားတဲ့စိတ်ချမ်းသာဖို့လူရင်းမှာအပိုင်းငါပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်ဒီနေ့ဆိုတဲ့လက်စာ Today Yesterday is just a memory Tomorrow we may never seeThere's beauty all around us. Life can be so pleasant. Today is like a gift. That's why it's called the present. Yesterday is just a memory. မနေ့ကဆိုတာအမှတ်တညာမျှပဲ။မှတ်မိနေတာပဲရှိတော့တယ်။တကယ်ဖြစ်ခဲ့တဲ့ကိစ္စတွေကမရှိတော့ဘူး။မှတ်မိတယ်ဆိုတာလေပြန်ပြီးစိတ်ကူးနဲ့ဖော်ယူမှရတယ်။မဖော်ယူရင်မရှိဘူး။မရှိတာကိုပြန်အသက်သွင်းယူရတာပါအတိတ်ကိုပြန်တွေးပြီးပြောတာရှိပါတယ်ဒါလဲပင်ကိုကပျော်နေတဲ့စိတ်အခမ်းရှိမှပြောတာဝမ်းနေနေတဲ့သူဟာအတိတ်ကပြောခဲ့တာကိုပြန်တွေးမိရင်ဝမ်းနေတယ်မပျော်ဘူးအတိတ်ဟာဘလောက်ပဲပျော်စရာကောင်းခဲ့ကောင်းခဲ့အတိတ်ကိုတွေးနေတာဟာပြစ်ဆုတ်ပန်းကိုတန်ဖိုးမထားတာပဲအတိတ်ကဖြစ်ခဲ့တာတွေကိုပြန်တွေးပြီးပြောရတာထက်ပြစ်ဆုတ်ပံမှာပျော်အောင်နေတာကပိုပြီးအသက်ဝင်ပါတယ်ပြစ်ဆုတ်ပံမှာပျော်နေတဲ့သူဟာအတိတ်ကအကြောင်းတွေကိုစကြာမတွေးဘူးအတိတ်ကိုတွေးနေရင်ပြစ်ဆုတ်ပံဟာအသက်မဝင်ဘူး Tomorrow we may never see မနေ့ပြန်ဆိုတာတွေ့ချင်မှတွေ့ရမှာပါဘယ်တော့မှမတွေ့ရတော့တာဖြစ်ချင်းဖြစ်မယ်မသေးကြဘူးမနေ့ပြန်ကိုတွေးပြီးပျော်တာလည်းရှိမယ်စိတ်ညစ်တာလည်းရှိချင်ရှိမယ်အနာဂတ်ကိုတွေးပြီးစိတ်ညစ်ရတာတော်တော်ဆိုးပါတယ်။ဘာမှမသိကြတာကိုတွေးပြီးပူခဲ့တာတွေကိုထင်တယ်လို့မဖြစ်ခဲ့တာတွေဘလောက်များသလဲ။ဒါပေမဲ့ဒီခေတ်မှာအနာဂတ်အတွက်စိတ်မအေးတဲ့သူတွေပိုများလာတယ်။ There's beauty all around us. Life can be so pleasant. ကိုအနာမှာအလှအပတွေရှိပါတယ်။ဘဝဟာအင်မတန်နှစ်သက်စရာကောင်းနိုင်ပါတယ်။ကလေးတွေကိုကြည်ပါသူတို့ဟာသူတို့အနာမှာရှိတာတွေကိုစိတ်ဝင်စားတယ်ဒါကြောင့်သူတို့ပြောတယ်ကလေးတယောက်ဟာသူ့အနာမှာရှိတာတွေကိုစိတ်မဝင်စားတော့ဘူးမရှိတာကိုတွေးပြီးမပျော်နိုင်တော့ဘူးဆိုရင်အဲ့ဒီကလေးဟာစိတ်ဆင်းရဲတော့မယ်အဲ့ဒီလိုဖြစ်တာဟာလူကြီးတွေစီကကူဆက်တာပဲမရှိတာကိုတွေးပြီးမပျော်တာဟာကူဆက်ယောဂတစ်မျိုးပါကြော်ညာတွေကအဲ့ဒီယောဂကူဆက်အောင်လုပ်ပြီးတယ်စိတ်ချမ်းသာခြင်းကိုမှရှိတာကိုတွေးပြီးပျော်အောင်နေပါတိမ်တွေကိုကြည့်ပြီးပျော်သလားကလေးတွေဟာတိမ်တွေကိုကြည့်ပြီးပျော်ရတဲ့ငှက်တွေကိုကြည့်ပြီးငှက်တန်တွေကိုနားထောင်ပြီးပျော်သလားသိရွက်နုလေးတွေထွက်လာတာကိုကြည့်ပြီးပျော်သလားလေညှင်းလေးတိုက်တာကိုခံစားပြီးပျော်သလားခွေးကလေးတွေကြောင်ကလေးတွေကိုကြည့်ပြီးပျော်သလားငငယ်တုန်းကကလေးတိုင်းဓာတွေကိုခံစားပြီးပျော်ခဲ့ပါတယ်ဓာရီကိုပျော်စရာလို့မခံစားတတ်တော့ရင်ဒုက္ခတော့ရောက်ပြီပျော်စရာဆိုတာသူ့ကိုဒုက္ခခံပြီးရှာနေရရင်ကြာလေဒုက္ခများလေဖြစ်လာတယ် Today is like a gift That's why it's called the present ဒီနေ့ဟာလက်ဆောင်လိုပါပဲအဲ့ဒါကြောင့်သူ့ကို present လို့ခေါ်တယ်လက်ဆောင်ကောင်းတစ်ခုကိုရရင်ပြောတယ်ဘာကြောင့်ပြောတာလဲမမျော်လင့်ပဲရတာဖြစ်လို့ပြောတာဖြစ်မယ်လက်ဆောင်ရမယ်လို့သိပေမဲ့လဲဘာလက်ဆောင်ဆိုတာမသိသေးဘူးရတဲ့အခါကျမှသိရတယ်သိရတဲ့အခါမှရတာကိုကိုကတန်ဖိုးထားနိုင်ရင်ပြောတယ်ပြီးတော့ပေးတဲ့သူကကိုကိုချစ်လို့ပေးတာဆိုတော့အဲ့ဒါလဲပြောတဲ့အကြောင်းတစ်ခုပဲချစ်တဲ့သူကပေးတာချစ်လို့ပေးတာပျော်စရာကောင်းတယ်ဒီနေ့ဆိုတာကိုအခုပြစ်ဆုံးပန်းကိုလက်ဆောင်လို့သဘောထားနိုင်ရင်ပျော်စရာကောင်းလာမှာပေါ့ဒီနေ့ဆိုတာကိုရဖို့ဘလောက်ပေးပြီးဝယ်ရတယ်လဲဘာမှမပေးရဘူးဒါကြောင့်အဲ့ဒါလက်ဆောင်ပေါ့မဟုတ်ဘူးလားကောင်းတာကိုပြစ်ဆုတ်ပံမှာပဲလှုပ်လို့ရတယ်အတိတ်ကမရှိတော့ဘူးအနာဂတ်ကမဖြစ်သေးဘူးပြစ်ဆုတ်ပံကမျက်စိတမိန်လျှက်တက်ပြက်ပဲကြားတယ်တကယ်ရှိတာပြစ်ဆုတ်ပံပဲအဲ့ဒီတူတောင်လှတဲ့ပြစ်ဆုတ်ပံမှာပဲစိတ်ချမ်းသာအောင်နေလို့ရတယ်
ကောင်းနာကိုဒီတူတောင်းနဲ့ပြစ်ဆုပ်ပန်းမှာပဲလှုပ်လို့ရတယ်စိတ်အစ်တဲ့နေလိုက်ပါအတိတ်ကိုပြန်သွားပြီးတော့ဘဝကိုအစ်စ်ပြန်ဆလို့မရတော့ပေမဲ့အနာဂတ်ကိုတော့အစ်စ်ဆက်ဆက်ဖြစ်အောင်လှုပ်လို့ရပါတယ်ကိုအတိတ်ကကိုအနာဂတ်ကိုအမြဲတမ်းလွှမ်းမိုးထားတာမဖြစ်သင့်ဘူးကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေအတိတ်ကအနာဂတ်ကိုလွှမ်းမိုးထားရင်ကိုဘဝဟာအသက်မဝင်ဘူးဘဝဆိုတာအသည့်ဖြစ်နေမှစိတ်ဝင်စားစရာကောင်းတယ်။ဒါကြောင့်တက်နိုင်သလောက်အနာဂတ်ကိုအသည့်ဖြစ်အောင်နေသင့်တယ်။မလောက်ဖူးသေးတဲ့ကောင်းတဲ့အလုပ်တွေကိုလုပ်ပါ။မရောက်ဖူးသေးတဲ့ကောင်းတဲ့နေရာတွေကိုသွားပါ။မဖက်ဖူးသေးတဲ့ကောင်းတဲ့စာအုပ်တွေကိုဖတ်ပါ။မတွေးဖူးသေးတဲ့ကောင်းတဲ့အတွေးတွေကိုတွေးပါ။မသိသေးတဲ့စိတ်ကောင်းရှိတဲ့သူတွေနဲ့မိတ်ဆွေဖြစ်အောင်လုပ်ပါ။လူသစ်စိတ်သစ်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာစဉ်းစားပါနေမကောင်းတဲ့သူအတချို့ကိုဆရာဝန်တွေကကျမ်းမာရေးနဲ့တင့်တော်တဲ့နေရာကိုသွားခိုင်းတယ်စိတ်မချမ်းသာတဲ့သူကိုလည်းစိတ်အပြောင်းလဲဖြစ်အောင်ခရီးထွက်ခိုင်းတယ်အသစ်ဖြစ်တဲ့အတွေ့အကြုံကစိတ်ကိုရှင်လန်းစေတယ်ဘဝကိုအသစ်ဖြစ်အောင်နေနိုင်ရင်လည်းစိတ်ရှင်လန်းမှာပဲနေ့စဉ်အသစ်ဖြစ်တဲ့ကိစ္စတစ်ခုခုလုပ်ရင်ညှိငွေတာမဖြစ်ဘူးဒီနေ့ဟာနေ့အသစ်ပဲတက်နိုင်သလောက်စိတ်အသင်နဲ့နေလိုက်ပါအဓိကအကြောင်းတရားတင့်အနာဂတ်ကောင်းဖို့အကြောင်းတရားတွေအများကြီးလိုအပ်ပါတယ်ဒါပေမဲ့အဓိကအကြောင်းတရားကတော့သင်မယ်ငါဟာအတိတ်ရဲ့အကျိုးသက်ရောက်မှုလားအနာဂတ်ရဲ့အကြောင်းတရားလားကိုယ်သဘောထားကိုပြောင်းနိုင်ရင်ကိုယ်ဘဝကိုပြောင်းလို့ရတယ်ကိုယ်စိတ်ကိုယ်သဘောထားကိုပြောင်းနိုင်ရင်ကိုယ်ဘဝကိုပြောင်းလို့ရတယ်လို့အနောက်နိုင်ငံစိတ်ပညာရှင်ဝီလျံဂျိမ်းစ်ကပြောတယ်။မြတ်စွာဘုရားကစိတ်တေနာနိယတ္တိလောကောလောကကိုစိတ်ကဥဆောင်တယ်လို့ဟောခဲ့တာကြားလာပြီ။ဒါပေမဲ့လူအများစုဟာဒီတရားရဲ့နက်နဲမှုကိုသဘောမပေါက်ကြဘူး။ရုပ်ကိုပြောင်းရင်ဘဝပြောင်းမယ်လို့ယုံကြည်ပြီးတော့ရုပ်ပိုင်းကိုဦးစားပေးကြတယ်။ဘာပဲလုပ်လို့စိတ်ကအရင်စတာအကောင်းဆုံးပဲ။စိတ်ကအစင်သစ်မဖြစ်ရင်ထိမ့်ပေးမဲ့စိတ်ကမနိုင်လို့ပြတ်သွားနိုင်တယ်စိတ်ချမ်းသာမှုကကိုယ့်ဘဝကိုပြောင်းလဲသွားစေနိုင်တယ်စိတ်ချမ်းသာနေတာနဲ့စိတ်ဆင်းရဲနေတာဒီနှစ်ခုတည်းကဘယ်ဟာကကိုယ့်ကိုလိုရာခရီးရအောင်ပို့နိုင်တယ်လဲစိတ်ဆင်းရဲနေတဲ့သူဟာစိတ်ဆင်းရဲနေလို့အာကုန်နေပြီးခရီးတွေအောင်မသွားနိုင်ဘူးစိတ်ချမ်းသာနေတဲ့သူမှာအားပြည့်နေတယ်ခရီးတွေအောင်သွားနိုင်တယ်ဒါကြောင့်လိုရာခရီးကိုအရင်ရောက်မယ်ခီးတွင်ခြင်းရင်စိတ်ချမ်းချမ်းသာသာသွားပါကိုစိတ်ကိုကိုဆင်းရဲအောင်လှုပ်ချင်ရင်ရသလားရပါတယ်အဲ့ဒီလိုဆိုရင်စိတ်ချမ်းသာအောင်လှုပ်ချင်ရင်လည်းရတာပေါ့ဘယ်ဟာကိုရွေးမလဲအခုစိတ်ချမ်းသာအောင်လှုပ်နိုင်သလားလှုပ်နိုင်ပါတယ်ဘယ်လိုလှုပ်မလဲစိတ်ချမ်းသာစရာကိုအာရုံပြုနေမယ်ဟုတ်တယ်နောက်ကဘာလှုပ်လို့ရတယ်လဲဘာမှမတွေးဘဲတည်နေမယ်ဟုတ်တယ်ဒါကကိုယ်စိတ်ကိုကိုသိနေတာကိုတည်တည်ချာချာလေ့ကျင့်ထားမှရတယ်။ကိစ္စတစ်ခုအဆင်ပြေလာရင်စိတ်ချမ်းသာမယ်လို့တွေးပြီးမျှော်လင့်နေသလား။အဲ့ဒီလိုမျှော်လင့်တာများပါတယ်။ကိုဖြစ်ချင်တာဖြစ်လာလဲစိတ်ချမ်းသာအောင်နေမယ်။မဖြစ်လာလဲစိတ်ချမ်းသာအောင်နေမယ်လို့တွေးဘူးသလား။တခါတလေတွေးတယ်။အကယ်၍မဖြစ်လဲစိတ်ချမ်းသာအောင်နေနိုင်ရင်မကောင်းဘူးလား။လူရင်းကစိတ်ချမ်းသာဖို့မဟုတ်ဘူးလား။ဟုတ်ပါတယ်။တော့ကနဲ့လုံးမအောင်မြင်မယ်တိုးတက်မယ်လို့ယူဆကြတယ်။အဲ့ဒါမှန်သလား။မှန်တဲ့တလောက်မှန်ပါတယ်။ဒါပေမဲ့တော့ကနဲ့လုံးရင်တော့ကတိတ်ကြီးလာတဲ့အခါစုံဖြတ်ချက်တွေမှားသွားတယ်။တော့ကဆိုတာကြောက်စိတ်တစ်မျိုးပါပဲ။ကြောက်လွန်းရင်စုံဖြတ်ချက်မှားမယ်။ကြောင်းသားတယောက်ဟာစာမွေးကန်းထဲမှာကြောက်လွန်းနေရင်ဖြေနိုင်မှာမဟုတ်တော့ဘူး။စိတ်တည်ငြိမ်နေရင်အကောင်းဆုံးဖြေနိုင်မယ်။ဘလို့ပဲဘယ်ကိစ္စမှာပဲဖြစ်ဖြစ်စိတ်တည်ငြိမ်နေတဲ့သူကပိုကားအောင်လုပ်နိုင်တယ်။တောကတိတ်ကြီးတတ်တဲ့သူကိုတာဝန်ကြီးကြီးမပေးသင့်ဘူး။စိတ်တည်ငြိမ်တဲ့သူကိုပဲတာဝန်ကြီးကြီးပေးသင့်တယ်။ကို့အတွေးတွေကိုတခြားတယောက်ကတွေးပေးလို့မရဘူး။ကို့ဟာကို့တွေးတာပဲ။ကို့အတွေးတွေကကို့စိတ်ကိုပျော်အောင်လုပ်နိုင်တယ်လို့မပျော်အောင်လည်းလုပ်နိုင်တယ်။ဒါကြောင့်စိတ်ချမ်းသာအောင်ကို့ကလုပ်တာစိတ်ဆင်းရဲအောင်လဲကိုကလှုပ်တာပဲစိတ်ချမ်းသာခြင်းရင်စိတ်ဆင်းရဲစရာကိုရှာမတွေးနဲ့တွေးနေရင်တည်ပါတ
တချိန်မှာအတွေးရက်သွားမယ်အတွေးမရှိရင်ငြိမ်းချမ်းနေတယ်ငြိမ်းချမ်းနေတာကိုသိနေရင်စိတ်ချမ်းနာနေတယ်စိတ်ချမ်းနာနေတာကိုသိနေရင်စိတ်ပူချမ်းနာတယ်စိတ်ချမ်းနာနေတဲ့အခါစိတ်ချမ်းနာနေတယ်လို့သိရမယ်စိတ်ချမ်းနာနေတာဟာတောမနဲ့တာဝေဒနာဖြစ်တယ်တောမနဲ့တာဝေဒနာကိုခံစားနေရတဲ့အခါမှာတောမနဲ့တာဝေဒနာကိုခံစားနေရတယ်လို့သိပါလို့ တတိပဋ္ဌာနာသုံးမှာဖျားဟောပါတယ်ဘဝအတိတ်ပဲဆိုတာစိတ်ချမ်းသာအောင်နေတဲ့တဲ့သူပဲတည်တယ်ဘဝတန်ဖို့ကိုစိတ်ချမ်းသာနေတဲ့သူပဲတည်တယ်စိတ်ဆင်းရဲနေတဲ့သူဟာသူ့ဘဝကိုနေပျော်တယ်လို့မခံစားရဘူးမပျော်ဘဲနေရတဲ့ဘဝကိုတန်ဖို့ရှိတယ်လို့မခံစားရဘူးကိုယ်စိတ်ကိုယ်ကိုတည်ငြိမ်အောင်ထားကိုယ်စိတ်ကိုယ်ကိုတည်ငြိမ်အောင်ထားနိုင်တဲ့သူဟာ ကိုယ့်စိတ်ကိုသူများကရောက်ရက်ခတ်အောင်လုပ်နိုင်ရင်ကိုယ့်ဘဝဟာသူများလက်ထဲမှာရောက်နေပြီပေါ့အဲ့ဒါကြိုက်သလားမကြိုက်ဘူးမကြိုက်ရင်သူများကကိုယ့်စိတ်ကိုရောက်ရက်ခတ်သွားအောင်လှုပ်ခွင့်မပေးနဲ့ကိုယ့်စိတ်ကိုကိုယ်တည်ပြီးတည်ငြိမ်အောင်ထားနိုင်မှုလေ့ကျင့်ပါသူများရဲ့ထင်မြင်ချက်တွေဝေဖန်ချက်တွေကကိုယ့်စိတ်ကိုရောက်ရက်ခတ်အောင်မလုပ်နိုင်တော့ရင်ကိုယ့်စိတ်အင်အားကြီးလာတာကို
go go pian pian to nai me. Do ma ho yin go bo wa ha lan pian ma ma ho bu, gui gao ni me. Go bo wa so re ga go go rai ma. Tadi ya rai tadi ne ni ba. Tadi ne ni re a chain ha, go bo wa so re ga go, go rai mao ni re a chain me. Tadi lu to ra ne, di yao yao ga da mao no me. A chi ni ga mao no me. Nga se chan na mu ha, nga le te ma. Nga ha, lula de du lu bio jin yin. Nga se chan na mu ha, nga le te ma shi re lu bio na ya me. Se ma chan na di bu so yin, ma lula de u. Nga bo wa de ku lo ha, nga da win. Go bo wa go go, da win yu la yin ba pi la ma le. Lu do do mi mia, jau da pi la me. A ra ba le. Go a sim a bi ra go, ba du go ma a pi din lu mi ya ro bu. Go a sim a bi yin, gan ma gang lu, du ro ma gang lu. Duro lo ma bi lu su re a jang bia jia dui bia re. Eri lu a jang bia lu ya yin ni da tai na shi dua re. A bi din ya me du ma shi yin, a lo ha go da win ji be. A ra go te jau de. A bi din lu ya me du go sha ni ra ne, go lo te na go ma lo pi do bu. Ba du go ma a bi ma din do bu lu su lai da ne. Nga da win be su ra tin sha la re. Nga bo wa ta ku lo ha nga da win be. Nga bo wa ma phit ta mya nga da win me ma phit da le nga da win me ko bo wa ma kaung na re phit la bo ko da win me ko lout da ma twa yin ko be da win yu ya me a di lo ko bo wa ko ko da win yu lai da ne ko a ti nyan pyaung twa de ti ti cha cha chi de po myin ne ti ti cha cha li la de mat ta de po sin sa de a mat ta me ma ni do bu ta di wa ri ya po kaung la de Loka ji go po na le la re. Lu re go po na le la re. Go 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 po na le la re. A ye ji ra go a ye ji man ti la re. Man balu de le ne a we ji man piang de le ya lai de lo be. A ni ma shi ra go man balu ne ti ti cha cha ji re. A we ma shi ra go a we ji man piang ne ji re. A ni yo a we ba po mien la re. Se go su zi mu shi ang lo po lo man ti la re. Say man yin yin, ba gu ma gong gong lo lu mi ya bu. Ba gu ma khen za lu mi ya bu. A lo de ku gu ga aang lo chi yin, say gu nyin aang lo ya re. Go bo wa gu gu, a bi e wa da win yu lai ba. Lu di say di pi toa me. Go say chan na mu gu, go a bi e wa da win yu lai ba. Say chan na mu su ra, ba le su ra gu di ya me. Bi so ba ma, say gu ta re, a jin gu lo ba. Yin ba a chi in ni bo ma ma di re si chan na mu go ya aung lo ba. Ti ni ba, no ja ni ba, shin tan ni ba. Ko a ko ko ya ma da. Ko bo wa ko po ka aung balao ti lo nai ne su ra ko da ta ke ti yin. Lu rai a tat bi pyo ni me. Ko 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 a ma ko lao bu lo tin ni ja lo a nge ni da ba. Ko a ko ko nai ne su re a ti lao a tat sia kaung da ma shi bu. Tu mya ko a ko ya yin si tat ta mu ya da be shi de. Take a arm at Dabu.
Go a go go yamada, a da de. Song pia bang gwe. Nabalo lule, surago, song pia po. Nama lula mushire. Nabalo lu, nabalo yame, malo yabu, surago. Naga lulu, but do ma song pia bang gwe mishibu. Nabalo lube, so be. But winsing a song pia binirago, nga lemakambu. Nabalo lu, surago, naha ngam, song pia naye. Nama bawa mishibu. Nabalo lu, pitine, surago. Naha nga yu tebi, pit a lo nai mada. Nabawago nga, din and naime. Satan amugo, yetame a bibane. Your life will always be filled with challenges. Bawama, a kekeriha, a miebini mabe. It's best to admit this to yourself and decide to be happy anyway. A kekeri shini me surago lakama. A kekeri shini be me. Satan na ao ni me lu, seko, pipiatata, kankai mama, song pipa. Doma ho yin, Satan na mu yetengu, a mye shuini ame. Satan na mugo, yetame a bivane. Happiness is the way. Satan na ao ni raha, pawani ni be. There is no better time than right now to be happy. Aku atenha, Satan tata nibo, a gongzong atame. Satan na boha. A cool attainter, Bogang net attain Mishibabu. Go a dirt, gong at the cuckoo low bar so yin, palo malay. Satan asia at the cuckoo low may. Eddie low so yin, a cool low light bar. A cool the dinner ni light bar. A cool Satan asia go driver. Happiness is a journey, not a destination. Satan amuha kayip ya bari. Kayi lanzo maho babu. Lanson go yama, piozia gounde, lujusare duha. Lankei mama piobu. Lankei go, piozia gounde, lujusare duha. Tuani ro male piore. Kei lanson yau dole piore. Era, bobi dretti gaide. If not now, when? Aku satana almani ye, peroni male. Satana al nebu acquaint ye. Boa sura acquaint ye lu piozare. Palo po a quit yele. The ta palo me surama bioge. But a ma, Satana al nebu a quit yelo bioge mare. Say mamma ten aye, palo lo de matubu. Satana al nidabu a yen li layame. Deep yenago a yen shyame. Deep yenya mamma daye. The ta pinyari dani raha, pa mamma tu debu. Tata mirigo today so ye. Satana al nidabu a yen den biba. Below the bimele. Miba riga, Satan na al neba. Miba riga, Satan na al nee, tata mirile, delame. Nya a she's on a low. Say siere, sura luvare, lurai lo nai mare. Say siebu, pa ye itim mamalu. Pa da di mamalu. Pa bim yam mamalu. Satan na al nee da puro, Satan da pulure. Nyan shibo lure. Shinja mu shibo lure. Say, see, ye ne yin, go go go, bioba. Naha, lurai lo nai nago, lo nide. Lue rago, lo nide. Pa ye itim mamma lurago, lo nide. Take nyan shide, so yin, Satan na avni lai ba. Nyan bare, dirty gai dago, jello de de, so yin, Satan na avni lai ba. Satan na avni raha, nyan shizo a lo be. Along gong mare, lu the bota lai da maho babu. Satan are sura, along gong mare lu the bota lai dago so lurala. Maho babu. Along gong mare lu the bota lai ye, ba ma pubiensi amalurovu. Eddie lu so ye, dota mu machine I novu. A te in ni magang nago, magang man tibo lure. Magang ne dugo, magang bulu tibo lure. Go da night the lau, bogang la ang lo pulure. Tabi me, say sing ye camo malovu. A te ini magang man tibi, boga an lo de du shigelu, lo gadi de lao gang lara. A te ini magang lu toda pini me suye, go lo yedri, ma me. Ma yin shogo me, busu lame. Magang nago gang mare lu de bota yenle, a te ini busu lame. Yoga shi yenne, ni gang mare lu de bota yen. Yoga lo ma, se guye, guya bo kame. Edido, magang nago, magang bu lu tibu lure. Biro, say ee ta biro, lo de nago lo yame. A te inigo romatinapu. Tabe me, go da nina lo nilo.
Go bawa guro, go jina bari. Go go guro, jina bari. Molinane, tine pupio ni melu a date mare. The choluriha, pabello lo, pupio shinshin lo dade. Doma, gau sayin, the tin so be pupio shinshin side. Gau ye yinle, the tin so be ye de. The tan a lo dule lo ye, satan na ao, pure ao, the nini ne lo de. The choluriha, go pure yon de macabo. ตุ๊ญ้าโกบาเปาะอ๋องลุเตะเตตุ๊ญ้าโกเปาะอ๋องลุย่าราโกตูรุเปาะจาเรตุ๊เยก๋องลุข้อย่าลောက်เตะลุเตียนอาจองเปาะปะเมตุ๊เนเมยิงกูร่อไม่เปาะรากองเนตุ๊โกโกญ่าอ๋องลุข้อจาบาซูตุ๊โกแลนช่าวตวายินตุ่ยราตุ๊กะพ้องจี้โกบะตุ๊แมไม่ตีบาบูจาใบเมพ้องจี้เนอะตุแลนช่าวยินสกาเปาะเรตุ๊อะมุอะย่ากะเปาะเปาะชินชินตั่วๆแลๆ တွေ့တာကြတော့ဖုန်ကြီးကသူ့မှာတာသမီရှိသလားလို့မေးလိုက်တယ်။ဒါဖုန်ကြီးမိနေကြမိကုန်ပါပဲ။မိဘတွေဟာသူတို့တာသမီအကြောင်းကိုစိတ်ဝင်စားကြတယ်။တာသမီအကြောင်းကိုစိတ်မဝင်စားတဲ့မိဘဆိုရင်အဲ့ဒီလူဟာအခြေအနေသိမ့်မကောင်းဘူးလို့ဆိုရမယ်။မိဘအတွက်စိတ်ဝင်စားစရာအကောင်းဆုံးဟာတာသမီပဲ။တပည့်တော်မှာတာတယောက်နဲ့တမီးတယောက်ရှိပါတယ်။တာက၁၂နှစ်တမီးက၃၃နှစ်ပါ။ တကာကြီးကဘာလုပ်တယ်လဲတပည့်တော်စိတ်ယုံမှာမန်နေဂျာလုပ်ပါတယ်တကာမကြီးကကောဘာလုပ်တယ်လဲအဲ့ဒီမိကုန်းကိုမိလိုက်တော့ကိုမြအောင်ခဏတိတ်နေတယ်မကြားလိုက်လို့လားလို့တွေးမိတယ်သုံးဆက်ကန့်လောက်တိတ်နေပြီးတော့မှသူကပြန်ဖြေတယ်တကာမကြီးဆုံးသွားတာနှစ်နှစ်ရှိပါပြီတဲ့ဘာဖြစ်လို့ဆုံးသွားတာလဲကန်ဆာယောဂါနဲ့ဆုံးတာပါသွေးကန်ဆာယောဂါပါ အင်းတောင်သက်ဘလောက်ကြာခဲ့တယ်လဲစစ်ချောင်းနှစ်ပါတက္ကမကြီးဒီယောဂဖြစ်တော့ဘလို့ခန့်စားရတယ်လဲတပည့်တော်ယူမတက်ဖြစ်ခဲ့ပါတယ်တသက်လုံးသားသမီးတွေနဲ့မိသားစုပျော့ပျော့နေမယ်လို့စိတ်ကူးခဲ့တာတက္ကကြီးကြည်ရတာပျော့ပျော့ရွှင်ရွှင်ပဲတပည့်တော်သားနဲ့သမီးဟာငငယ်ရွယ်ရွယ်နဲ့သူတို့အမိကိုဆုံးရှုံးခဲ့ရပါတယ်တပည့်တော်မှာအမိရှိသေးတယ်သူတို့မှာအမိမရှိတော့တဲ့အတွက်ဖြစ်ရတဲ့
ဆိုမယ်သူတို့ပြောအောင်တပည့်တော်ဘယ်လိုလုပ်ရမလဲလို့စဉ်းစားတယ်ငါစိတ်ချမ်းသာအောင်နေပြမှာဖြစ်မယ်လို့တွေးမိတယ်ငါစိတ်ဆင်းရဲနေရင်သူတို့စိတ်ဆင်းရဲမယ်အမေမရှိတော့တဲ့အထက်အဖေကပါစိတ်ဆင်းရဲနေတယ်ဆိုရင်တားသမီးတွေဘယ်လိုမှစိတ်ချမ်းသာမှာမဟုတ်ဘူးတားသမီးဆိုတာမိဘမျက်နှာရိပ်ကိုကြည့်ပြီးနေကြတာပါတပည့်တော်ဇနီးကလည်းသူမဆုံးခင်မှာတားနဲ့တမီးကိုဂယုဆိုင်ဖို့မှာခဲ့တယ်။အဲ့ဒီတော့တပည့်တော်ဇနီးရဲ့ဆန္ဒလည်းပြည့်အောင်တားနဲ့တမီးလည်းစိတ်ချမ်းသာအောင်တပည့်တော်ရဲ့ဝမ်းနဲ့စိတ်ကိုတပည့်တော်ဖြောင်းဖြပြီးတော်ပါတော့လို့ပြောခဲ့ရတယ်။တပည့်တော်အမေကလည်းသူမီးနှစ်ယောက်ကိုတိတ်ချစ်ပါတယ်။တပည့်တော်ပျော်ပျော်နေမှတားနဲ့တမီးပျော်နိုင်မယ်။ဒါကြောင့်တပည့်တော်မပျော်တဲ့စိတ်ကိုကြကြလက်မခံဘူး။တကားကြီးဟာတော်တော်စိတ်ခိုင်းနေသူပဲတပည့်တော်ဘဝမှာတလောက်ကြီးမားတဲ့ဆုံးရှုံးမှုကိုမကြုံခဲ့ရပါဘူးတပည့်တော်နဲ့တပည့်တော်ဇနီးဟာအင်မတန်ပွင့်လင်းရင်းနှီးကြပါတယ်တပည့်တော်ကလည်းဘာမဆိုသူ့ကိုတိုင်မင်းနေသူကလည်းဘာမဆိုတပည့်တော်ကိုတိုင်မင်းနေတပည့်တော်တို့မိသားစုဟာအင်မတန်စိတ်ချမ်းသာစရာကောင်းတဲ့မိသားစုဖြစ်ခဲ့ပါတယ်သူဆုံးတော့တပည့်တော်ဘာမှမလုပ်တတ်တော့ဘူးတပည့်တော်တို့မှာအိမ်မီးလောင်သွားတာတစ်ခါကြုံခဲ့ပါတယ်ဒါပေမဲ့တပည့်တော်တို့နှစ်ယောက်အလုတ်ကိုနေရောညပါစူးစမ်းလုပ်ပြီးအိမ်ပြန်ဆောက်ခဲ့ပါတယ်အဲ့ဒီဆုံးရှုံးမှုဟာတလောက်မကြည့်ပါဘူးလူမသိငွေမရှာလို့သဘောထားခဲ့ပါတယ်သူရှိတော့ကတိုင်မြင်မော်ရှိတယ်သူမရှိတော့တပည့်တော်တယောက်တည်းဖြစ်သွားတယ်ဒါပေမဲ့တကားကြီးကြည့်ရတာအေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်ပဲမှန်ပါမိုးလင်းတာနဲ့ဒီနေ့ပျော်နေမယ်လို့တပည့်တော်ဖျားရှိမှအထိတ်ထန်ပါတယ်။အဲ့ဒါကိုတနေ့မှမပြတ်အောင်လုပ်တယ်။တပည့်တော်မပျော်လို့မဖြစ်ဘူးဖျား။တပည့်တော်မပျော်ရင်သားနဲ့သမီးပျော်မှာမဟုတ်ဘူး။တကားကြီးကသားသမီးကိုပျော်အောင်လုပ်ရုံမဟုတ်ဘူး။တကားကြီးနဲ့တွေ့တဲ့မြလူတွေကိုပျော်အောင်လုပ်တယ်။သားနဲ့သမီးကိုပျော်အောင်လုပ်ရင်းကနေအလေးအကျင့်ရပြီးလုပ်ကြည့်ရင်တပည့်တော်တွေ့တဲ့မြလူတွေကိုပျော်အောင်လုပ်တာအကျင့်ရလာတာပါ
တလောက်ကြီးမားတဲ့ဆုံရှုံမှုကိုကြုံရတာတော့တာရှည်စိတ်ဆင်းရဲမနေပဲပျော့အောင်နေနိုင်တာကြီးမားတဲ့အောင်မြင်မှုပဲဆုံရှုံမှုတွေရှိပေမဲ့ပျော့အောင်နေလို့ရပါတယ်တပည့်တော်မှာတားနဲ့သမီးရှိသေးတယ်တပည့်တော်စိတ်ဆင်းရဲနေရင်အဲ့ဒါကတားနဲ့သမီးအတွက်အကြီးဆုံးပြဿနာဖြစ်လာမယ်ဒီလိုဆိုရင်တပည့်တော်တို့မိသားစုဘဝဟာပြတ်သွားမယ်တားနဲ့သမီးဘဝပြတ်သွားမယ်သမီးကတော်တော်လေးတည်တံ့နေပြီသူတို့အမေမရှိတော့တဲ့အတွက်အမေအတွက်ပါဖြစ်ပြီးတပည့်တော်သူတို့နဲ့ပို့ပြီးရင်းနှီးအောင်နေပါတယ်တပည့်တော်အဖေကပြောခဲ့ပါတယ်ပြုံးရတာနဲ့မေ့ရတာအားဆိုင်ရတာချင်းအတူတူပါပဲတဲ့တကာကြီးလိုပဲအချစ်ဆုံးသူဆုံရှုံသွားရတာမျိုးကြုံရတဲ့သူတွေကိုဘလို့အကြံဉာဏ်ပေးကြတယ်လဲတပည့်တော်ပြောချင်တာကကိုယ်စိတ်ထဲမှာကြီးမားတဲ့အင်အားရှိပါတယ်အဲ့ဒီအင်အားကိုရအောင်လုပ်ပါကိုမထင်တဲ့အချိန်မှာမထင်တာတွေဖြစ်တတ်ပါတယ်။ဘာပဲဖြစ်လာဖြစ်လာကိုစိတ်တဲ့အင်အားနဲ့တက်နိုင်သလောက်တည်ငြိမ်အောင်နေနိုင်ဖို့လေ့ကျင်ပါ။ဆုံရှုံမှုတွေရှိပေမဲ့ဘဝကိုဆက်ပြီးအတိတ်ပဲရှိရှိပျော့ပျော့ရွှင်ရွှင်နေသွားရမှာပဲ။နေ့တိုင်းမနက်စောစောအိပ်ရာကနိုးပြတာနဲ့ဒီနေ့ပျော့ပျော့နေမယ်လို့အတိတ်ထင်ပါ။တခါကြီးဇနီးနဲ့တငယ်ချင်းလိုတိုင်မြင်မော်တိုင်မြင်ဘက်ဖြစ်ခဲ့တယ်လို့ပြောတယ်။အခုတိုင်မြင်မော်မရှိတော့လို့အဖော်မဲတဲ့ခံစားမှုမဖြစ်ဘူးလားဖြစ်ပါတယ်ဗျာဒါပေမဲ့တပည့်တော်အဲ့ဒီထဲမှာကြကြမနေပါဘူးတိုင်ပင်လို့ရတဲ့မိဆွေတွေနဲ့တိုင်မြင်ပါတယ်တခါတလေအကိုအမတွေနဲ့တိုင်မြင်ပါတယ်တခါတလေမိဆွေတွေနဲ့တိုင်မြင်ပါတယ်တခါတလေတပည့်တော်ဘာလို့ရမယ်မသိတဲ့အခါရှိပါတယ်အဲ့ဒီအခါအိမ်အောင်ရှိတဲ့မိဆွေတယောက်ယောက်နဲ့တိုင်မြင်ပါတယ်တားနဲ့သမီးနှစ်ယောက်လုံးဟာတိတက်ကြပါတယ်သူတို့တက်နိုင်တာကိုသူတို့လှုပ်ကြပါတယ်တပည့်တော်ဘာလှုပ်တယ်လဲဘာကြောင့်လှုပ်တယ်လဲဆိုတာသူတို့ကိုအမြဲပြုတ်ပြပါတယ်တားနဲ့သမီးကြောင့်တပည့်တော်အမြဲနိုးကြတက်ကြွနေပါတယ်တားနဲ့သမီးကတကာကြီးကိုပျော်စေခြင်းသလားသူတို့တပည့်တော်ကိုပျော့ပျော့နေစေခြင်းပါတယ်တပည့်တော်ကလည်းသူတို့ကိုပျော့ပျော့နေစေခြင်းပါတယ်ဇနီးဆုံးသွားပြီးနောက်တပည့်တော်ကလေးနှစ်ယောက်နဲ့အလုတ်တစ်ဖက်နဲ့မနိုင်မနှင်းဖြစ်ခဲ့ပါတယ်။လုံနေကြကျမ်းမာရေးလေ့ကျင့်ခန်းတွေတောင်လုပ်ဖို့အချိန်မရတော့ပါဘူး။မိတ်ဆွေတွေနဲ့အတူတူသွားဖို့လာဖို့အချိန်မရခဲ့ပါဘူး။အခုသားနဲ့သမီးကတပည့်တော်ကိုမနက်တိုင်းလမ်းလျှောက်ဖို့တိုက်တွန်းပါတယ်။မိတ်ဆွေတွေဖိတ်တဲ့မွေးနေ့ပွဲ၊မင်္ဂလာပွဲ၊စတဲ့ပွဲတွေကိုသွားဖို့ပြောပါတယ်။အခုတပည့်တော်ဘဝဟာပုံမှန်ပြန်ဖြစ်လာပါပြီ။ဘာပဲဖြစ်ဖြစ်တပည့်တော်အတွက်အရေးကြီးဆုံးကသားနဲ့သမီးနဲ့တပည့်တော်ပျော့ပျော့နေဖို့ပါပဲတခါကြီးပါလှုပ်ချင်နေဆိုတာတခါကြီးသိတယ်လှုပ်လဲလှုပ်နေတယ်ဒါကြောင့်အဆင်ပြေမှာပါတခါကြီးဟာအတူယူဖို့ကောင်းနေသူပါပဲတခါကြီးဟာရိုးရိုးသားသားဆက်ဆန်နေခိခိမင်မင်ဆက်ဆန်နေကုညီတတ်တယ်တခါကြီးနဲ့တွေ့ရတဲ့သူတွေဟာနောက်ထပ်တွေ့ကြမှာပဲတပည့်တော်ကိုခင်တဲ့သူတွေများပါတယ်အသွားအပြန်ပါပဲတပည့်တော်ဘသူကိုမဆိုစိတ်ချမ်းသာအောင်ပြောပါရယ်။ဘာမှပြန်မမျှော်လင့်ဘူး။လူတွေနဲ့ပတ်သက်ပြီးကောင်းတဲ့အချက်ကိုကြည်ပါရယ်။ဘဝနဲ့ပတ်သက်ပြီးဖန်ကွက်ထဲမှာရည်တဝက်ပြည့်နေတာကိုကြည်ပါရယ်။တကာကြီးနဲ့စကားပြောရတာစိတ်ချမ်းသာပါရယ်။နောက်လဲတွေ့အောင်မယ်နော်။ဘယ်တော့မှပြောမှာမဟုတ်တဲ့သူ။ကို့ဘဝမှာအလုံးစိတ်တိုင်းကြဖြစ်မှကို့ကိုယ်ကိုပျော်ခွင့်ပေးမဲ့သူကိုပြပါ။အဲ့ဒီလိုဆိုရင်ဘရောမှပြောမှမဟုတ်တဲ့သူကိုကျွန်တော်ပြမယ်။ဘာပဲဖြစ်ဖြစ်စိတ်ချမ်းသာအောင်နေမှာ။ဘဝမှာစိတ်တိုင်းကြဖြစ်တာဘာမှမတွေ့ရသေးဘူး။တင့်ယုံပဲဖြစ်တာတွေ့ရပါတယ်။ဘာပဲဖြစ်ဖြစ်စိတ်ချမ်းသာအောင်နေမှာဖြစ်မယ်။အခြေအနေကောင်းနေလို့စိတ်ချမ်းသာနေတဲ့သူဟာစိတ်ချမ်းသာအောင်နေတတ်ပြီလို့မပြောနိုင်ဘူး။အခြေအနေဆိုတာအမြဲပြောင်းနေတယ်စိတ်ချမ်းသာမှုဟာအရေးကြီးပါတယ်စိတ်ချမ်းသာနေရင်ဘဝဟာနေပြောတယ်စိတ်ချမ်းသာနေရင်ကျန်းမာရေးပိုကောင်းတယ်ယောဂဖြစ်ရင်တောင်ပျောက်တာမြန်တယ်စိတ်ချမ်းသာနေရင်ဆက်ဆံရေးပိုကောင်းတယ်စိတ်ချမ်းသာနေတဲ့သူဟာသူများကိုလည်းစိတ်ချမ်းသာစေခြင်းနဲ့ဘလောက်မြန်မြန်ပြန်ထသလဲလောကဒဏ်ကရိုက်လဲလိုက်တာကိုမခံရတဲ့သူမရှိဘူးအရေးကြီးတာကဘလောက်မြန်မြန်ပြန်ထတယ်လဲဆိုတာပဲကံကောင်းအောင်လုပ်နေလို့အောင်မြင်တာ
Law of Positive Expectancy ဆိုတဲ့နေရာမှာတခုရှိတယ်လို့ပြောကြတယ်။အဲ့ဒီနေရာမှာရဲ့အဆိုကဘာလဲဆိုတော့ကိုကတခုခုကိုအမြဲတွေးနေမယ်။အဲ့ဒီလိုတွေးတဲ့အခါမှာစိတ်ထဲမှာခံစားမှုလည်းရှိမယ်ဆိုရင်ကိုတွေးနေတာဖြစ်လာမယ်။ကောင်းတာကိုတွေးပြီးဝမ်းသာနေမယ်အားတက်နေမယ်ဆိုရင်အဲ့ဒါဖြစ်လာမယ်။အဲ့ဒါဖြစ်လာအောင်အထောက်အကူပေးမယ်သူအကြံဉာဏ်လုံနီးပစ္စည်းစားတဲ့အရာတွေကိုရလာမယ်တဲ့။ဒီစကားဟာဘလောက်အထိမှန်နေဆိုတာကိုအတိအကျအထောက်အထားမပြနိုင်ပါဘူး။ဒါပေမဲ့အံ့ဩစရာကောင်းလောက်အောင်အောင်မြင်ကြတဲ့သူတွေဟာဒီလိုပဲယုံကြည်ပြီးလုပ်ခဲ့ကြတယ်။ထူးထူးခြားခြားအောင်မြင်ခဲ့ကြတဲ့သူတွေအကြောင်းကိုလေ့လာကြည့်ပါ။သူတို့ဟာလှုပ်ချင်တာကိုအမြဲတွေးနေတယ်ဆိုတာတွေ့ရမယ်။သူတို့လှုပ်ချင်တာကိုသူတို့မမေ့ဘူး။ခဏပဲမေ့လို့ရမယ်။ရေရှည်မမေ့နိုင်ဘူး။စားလဲဒီစိတ်၊သွားလဲဒီစိတ်ပဲ။စိတ်ကူးထဲမှာကောင်းတာကိုလုပ်နေပါအဲ့ဒီလိုလုပ်နေတယ်လို့တွေးနေတဲ့အခါမှာဝမ်းသာနေပါဝမ်းသာနေတဲ့စိတ်ဟာအင်အားရှိတယ်ဝမ်းသာနေရင်အားတက်နေတယ်အားတက်နေရင်အသိဉာဏ်ထွက်တယ်စိတ်ကူးယုံနဲ့ဖြစ်လာမယ်လို့မဆိုလိုဘူးဒါပေမဲ့စိတ်မကူးဘဲနဲ့အလိုလိုဖြစ်မလာဘူးစိတ်ကူးပြီးအားတက်နေရမယ်အားတက်နေရင်လှုပ်ချင်လာမယ်ဘလို့လှုပ်ရမလဲဆိုတာကိုနီးလန်းရှာနေမယ်နီးလန်းကိုရှေ့ရှေ့ရှာရင်တွေ့မယ်လုံရင်နဲ့လုံနီးတည်လာမယ်လုံရင်နဲ့မိကွန်းတွေမိလာမယ်အဖြေကိုရှာမယ်မေးမယ်ဖတ်မယ်လေ့လာမယ်အဲ့ဒီလိုလူဟာအောင်မြင်မယ်ကံကောင်းဖို့ကိုစောင့်နေလို့အောင်မြင်တာမဟုတ်ဘူးကံကောင်းအောင်လုပ်နေလို့အောင်မြင်တာကံကောင်းအောင်လုပ်ရမယ်ရတရားခြေနေလို့မရဘူးလက်တွေ့ကြတဲ့လုံနီးကိုတည်ပြီးလုပ်နေရမယ်လုံနေတဲ့သူဟာအောင်မြင်မယ်။ထိုင်ဆောင်နေတဲ့သူဟာအားငယ်နေမယ်။ကိုရွေးချယ်လိုက်တာတွေဟာကိုအတွေ့အကြုံဖြစ်လာတယ်။ Your choice become your reality. လူနှစ်ယောက်အိမ်ထဲကနေထွက်လာတယ်။တစ်ယောက်ကအောက်ကိုငုံကြည့်ပြီးဘွက်တွေလို့ပြောတယ်။နောက်တစ်ယောက်ကအပေါ်ကိုမော့ကြည့်ပြီးကြယ်ရီလို့ပြောတယ်။ဘသူစိတ်ချမ်းသာသလဲ။ကိုရွေးချယ်လိုက်တာတွေဟာကိုအတွေ့အကြုံဖြစ်လာတယ်။ဘလို့အတွေ့အကြုံမျိုးကိုရွေးချယ်မလဲ။ကောင်းတဲ့အတွေ့အကြုံကိုရွေးမလား။မကောင်းတဲ့အတွေ့အကြုံကိုရွေးမလား။ဒီနေ့ကောင်းတဲ့အတွေ့အကြုံတွေကိုရအောင်လုပ်မယ်လို့ဆုံးဖြတ်ပြီးတက်နိုင်သလောက်ကောင်းတာကိုမြင်ရအောင်လုပ်ပါ။မကောင်းတာကိုမြင်ရတာနေအောင်လုပ်ပါ။ကောင်းတာကိုကြားရအောင်လုပ်ပါ။မကောင်းတာကိုကြားရတာနေအောင်လုပ်ပါ။ကောင်းတဲ့စာကိုဖတ်ပါ။စိတ်ချမ်းသာစေမယ့်စာကိုဖတ်ပါ။ကောင်းတာကိုလိုက်ရှာရင်ကောင်းတာကိုတွေ့မယ်။မကောင်းတာကိုလိုက်ရှာရင်မကောင်းတာကိုတွေ့မယ်။ကိုတွေ့ရတာကကိုအတွေ့အကြုံဖြစ်လာတယ်။ကောင်းတဲ့အတွေ့အကြုံများအောင်လုပ်ရင်ကိုဘဝကိုပိုပြီးကျေနပ်မှုရမယ်။ဘာမှမခက်ပါဘူး။မနှက်စောစောတရားထိုင်တာကောင်းတဲ့အတွေ့အကြုံပဲ။မနှက်စောစောတန်ရှင်းတဲ့နေရာ၊လေကောင်းလေတန်ရတဲ့နေရာမှာလမ်းလျှောက်ဖို့သွားရတာကောင်းတဲ့အတွေ့အကြုံပဲ။မိတ်ဆွေကောင်းနဲ့တွေ့ရတာကောင်းတဲ့အတွေ့အကြုံကိုချစ်တဲ့ခင်တဲ့သူနဲ့တွေ့ရတာကောင်းတဲ့အတွေ့အကြုံကိုအရေးအချင်းကိုတုံးရတဲ့အလုပ်ကိုလုပ်တာကောင်းတဲ့အတွေ့အကြုံစာအုပ်ကောင်းတအုပ်ကိုဖတ်ရတာကောင်းတဲ့အတွေ့အကြုံတခြားလဲကောင်းတဲ့အတွေ့အကြုံတွေအများကြီးရှိပါသေးတယ်ကံတရားကအစဉ်အတန်းမြင့်စေမယ်ကိုအစဉ်အတန်းမြင့်အောင်လုပ်တဲ့သူကိုကံတရားကအစဉ်အတန်းမြင့်စေမယ်ကိုယ့်ရဲ့နေပုံထိုင်ပုံပြောပုံဆိုပုံဝတ်ပုံစားပုံတွေးပုံခေါ်ပုံကိုတည်ငြိမ်ခံရအောင်လုပ်နိုင်ရင်ကိုဘဝတစ်ခုလုံးအစဉ်အတန်းမြင်လာမယ်ကိုကိုအစဉ်အတန်းမြင်အောင်ကိုပဲလုပ်ပေးနိုင်တယ်အစဉ်အတန်းနေအောင်လဲကိုပဲလုပ်လို့ရတယ်တခြားဘသူမှမလုပ်နိုင်ဘူးမြင့်မြတ်တဲ့အလိုဆန္ဒပြည်နေတာစိတ်ချမ်းသာနေတာဟာလောဘဖြစ်နေတာမဟုတ်ဘူးဒေါသဖြစ်နေတာမဟုတ်ဘူးမာနဖြစ်နေတာမဟုတ်ဘူးစိတ်ချမ်းသာနေတာဟာမြင့်မြတ်တဲ့အလိုဆန္ဒပြည်နေတာမြည်တကောင်ရဲ့တက်တီလယ်သမားတယောက်ရဲ့မြည်လေးတကောင်ဟာအကအယံမရှိတဲ့လယ်ထဲကရေတွင်းထဲကြာသွားတယ်မြည်လေးဟာရေတွင်းထဲကနေအော်အော်ပြီးတော့သူ့သခင်ကိုခေါ်တယ်လယ်သမားကြီးဟာဘာလုပ်ရမလဲလို့တွေးတယ်နောက်ဆုံးတော့လယ်သမားကြီးကစဉ်းစားတယ်ဒီမြည်ဟာအိုလဲအိုနေပြီရေတွင်းကလည်းမတုံးတာကြတဲ့ရေတွင်းဟောင်းကြီးဖို့ပစ်တာကောင်းတယ်။ဒီမီးကိုဆွဲတင်နေလို့မထူဘူး။အဲ့ဒီလိုတွေးပြီးတော့
tu tu nghe chen lê thà mà rì gù tòa khó lá rì. Tì yào bào bia tà lè xì yù lá chà rì. Mì jì rì tu bì xì rì ngô phô chà rì. Mì lì hà tu gù mì phô nè bì sù rà tì rò, chào bì a tàn gò ò rì. Nào mà chà gè mà mì ò tàn tì tòa rì. Tò tò chà rò lê thà mà jì hà xì rì nè gù ngô chì rì. Tu mì yà rà gù tu an ò tòa rì. Mieji to goza polai die, mele ha. Mieji rigo kata lai bi, mieji bogo de lanta lai de. Le the mariga, mieji sapurai. Mielega, mieji re kata lai bi, mieji bo lanta lai de. She dream pigan nido. Mele ha, she dream or conta biro. Aya wenta, compa bi birore. Le the mariga, mielego gibi the bojalu. Ta ha ha ne, aya baya si jarore. Cô bảo à chị nè cả cô cháu bảo cô mì ri bông mè, đâu khác gì nè lúc áo, lâu nè cả khá cha bị đứt lăn đứt phù về, phù lại để mì chỉ ha cháu bảo mà mình nè phù về luôn rồi, phù tâm nhà mì chỉ ha chỉ là áo cô sao đói à mè, à khé khé cả bố giáo nè đều biết là áo lâu bì rồi, sáu tháng nào rồi đâu ha, đều à khé khé rồi cô bắt lô cháu lo cái rồi, à đi lô à khé khé rồi cô trông cái nhà lô. Bello pinya yagere surago pian trebi biore de. A ca carine jonge yanaha. Tu a dre a joshi elu tu canzayare. Dazang tu satanare. Tu can solo a ca carri jonare lu madrebu. Tu a ye taraga. Tu ma a ca cago jolla nine ye itin shire. A ca cago jolla gelu pinya yagere. Bo be a ye itin shire tu pilare surabe tu a dre a ye jire. A cat a kega, tu go, bo gong ne du pila on lo bide lu tu canzayare. A raja, a cat a kerrigo, tu damo tare. Say ten ama, a cat a ker name. Say ten ten da da nebi, bowa a cat a kerrigo, shin sign patient da arm li lava. A cat a ker machima, say ten ame lumi u sabane. A mano, say ten ama, a cat a ker name. Say nye nida de duha, a mire, a cat a kerri neve niare. Mama Melo Nye, Madre Vene. Say ten arting ye, go madden I ne gazane better be, say see ye macamo a ye jibare. Say see ye zia chong yaye, nga pa lo nine the lace or me gongo me ba. Lo nine na so ye lo lai ba. Mama Melo Nye, Madre Vene ra gowne. Dreely say see ye leap yenira, pa a jo mama shibu. So show mugo, meet her light. A diga so show mugo, meet her light be raw. Naga army mu a dre, a don be jozaba. Say e ten dinye no ma, son pier. Say ten a ni roma, son pier dane. Say si e ni roma, son pier dama dubu. Say ten a roma, she lo make a sago season ye. Pinai ne lo, jonji re sing ne season eh. Say ten a ni roma, bo be a gam yen eh. Lo yin pime lo jonji re. Say ten a ni roma, bo be the dishi re. Cô cô cô, xong chí mù bố xì rè. Tù mía cô lè, xong chí mù bố xì rè. Đà chàng, xì chân nà nì rô mà, đài mẹ nà gàng nè. À xì uê lâu yên, xì chân nà dì à rì gò, à yên bèo bì mà, à xì uê lâu đà, bù à xìm bì rè. À yên à, phì kè rà rì gò, tà dì à rè à khá. Xì chân nà rô mà, tà dì à rà nè. Xì xì yên rô mà, chào nì, à ngè nì rô mà, tà dì à rà nè mà dù. While in a good mood, we remember more positive events. Say ten a ni roma, gong na go bo tati ya re. Aum yin gera, a sim bi gera re go bo bi tati ya re. Being in a foul mood, bias memory in a negative direction. Say ma ji re a ka, say si ye ni roma, a su re go tati ya re. A sim bi gera go tati ya re. Say ten a ni roma, tu mia a chang go dui yin le. Tu ne go a sim bi gera go tati ya re. Tu ko apo gong kera go tati ya re. Tu gong kwa dri go tati ya re. Tu do ra re go tati ya re. Da chao, se chan na ro ma, tu miya a chan go pyo yin, gong na go po pyo pyo de. Se chan na ni ro ma, po bi ye yo re, aku anyi be re. Ko ga se chan na ni ro ma, ko si ga aku anyi la dao yin, po bi pyo de. Da chao, se chan na ni ro ma, se san yi po asin pyo de. Emotions out of control impede the intellect. Tain lo mi yare khan za mu ha, say ma di nye na ha, a ti nyang go pe pen da si re.
Dajang, a ye girago, some pia yame, so ye. They went on niroma, some pia yele, a gong so me pibu. Say so niro, say yen niroma, some pia yele, mame. Say ezan dinye noma, some pia ye, a gong so pime. A ye gire, some pia chago, matagi ma. Say go, dinye ezan out, a yen loba. Lurene, betada, so ye, mita boba. Do a down gong narigo, dweba. Jow say ne, some pia dari. Doda ne, some pia dari ha. Mabu dizare, a dima pubane. Fear is being out of control, and happiness is taking control of yourself. Jow de say ha, a tit inigo, manine ne say pia day. Say tena niraha, a tit inigo, nine ne say pia day. Go say go go, nine ne duha, say tenare. Say go, nine ne jinye, say go, dinire, a little jenloba. Go say go, go tajene ayoma, tanai lae, say bo tena lame. Era, say sigan shilara, luko nine. Sigan machire duha, tajin yago dware. Matuatene niago, bo dware. Sigan shire duha, matuatene niago, matuabu. Tuatene niago, tuatene a chema dware. Tajang do kame yabu. Sigan shire se hale, matuatene ayongo, matuabu. Satan Najinye, Sego, Sigan Shi Ao, Lijin Yame. Goga a denizo, Seta Gaunedu, A ye itin shiredu, Sigan shiredu piao, Josani. Deni de ta, go go go, Shoji Lizaredu pipi, Satan are dule pilame. Bio ne ye, Nyambo tade. Kakerago, Loyarome, so ye, Sego, tena ao, pio ao, yen loba. Share nine loba, Jizia pioba. Satan Azi Mesago Papa, Dia Taima. Daya Ezan in Yago Lenshaw Daba. E ye wa out eba. Bio ne ye, Nyambo Tade. Say dinye ne ye, a da swagine, a pigo janine. Nya dare a pigo janine. Below a titini ma bepi. Say go, didinye ye, e eaten ten tanine duga, the band dare. Satan na ao nida durema shire, a tin ya lakana. Satan na ao nida durema shire, a tin ya lakanari ha barile. Satan na ao nida de duha. Boldness, the dishire, sompia yere, pio yere, lo yere. Brightness, a tinian taupiane. Cheerfulness, shuinlane. Common sense, bingo nyan shire. Confidence, Gugu go, shongji mu shire. Control. Mimi gugu, tain day nine. A tit inigo, tain day nine. Enthusiasm. Say a tatane, dejuare. Forgiveness. Quinlo nine. Friendliness. Kinki mimi, sasanda de. Gratitude. Jesu dida de, dambu tada de, a ti amapure. Joyousness. Jilin shulane. Kindness. Jinade, nya dada de. Mental fitness, say that jankine. Patience, say shire, sound tainine. Peacefulness, say nyan jane. Positiveness, a gong mine, a pickle mine, a beautiful shire. Power, say swan a jire. Productiveness, a lo mien ya lo nine. Wisdom, nyan pinya shire. Di a ye itinri, di gong ni zhao. Say ten na ni le duha. A ke a ke rigo, yin sign jo la nine. A ke a ke go, yin sign pi shin yarago, the bo jare. Di a ye itinri, di gong bo dui. Di say ten na bi lule de duha. The cuckoo go lo de a car, so yin say mishibu. Say a tete than the ne, the dole la lo de. Don't so manibu. Ne say ten na ni le duha, dum yago a bimishabu. Satan na nire duha, chitta de, kinda de. Tu da baye, chicken mugule, dambu tada de. Lee, Satan na nire duye abyoha, lai lere, at the wene. Nga, Satan na re du, pure duha, sasan yi bugang ne lu, tu de dana buta a ya duyare. Sasan yi gang lu, Satan na ra la. Satan na lu, sasan yi gang na la. Satan na ao ne ba. Sasan yi, bugang na da la, magang na bula, sura sao ji ba. Sasan yi, bugang ao, joza ji lai ba. Say bu chan na da la, machan na bula, sura go sao ji ba.
လက်တွေကြုံရမှာရုံမှာ6သူများရဲ့အောင်မြင်မှုကိုကို့အောင်မြင်မှုလိုပဲဝန်တာပါ9ကို့အလုပ်ကိုကိုယုံကြည်ပါကို့အခွင့်အရေးကိုခုံယူပါဒါပေမဲ့ကို့ကိုယ်ကိုစိတ်ဆင်းရဲအောင်မလုပ်ပါနဲ့10စိတ်ချမ်းသာတဲ့သူဟာအရေးကြီးတာကိုအရေးကြီးမှန်သိတယ်အရေးမကြီးတာကိုအရေးမကြီးမှန်သိတယ်အရေးမကြီးတဲ့ကိစ္စနဲ့ပတ်သက်ပြီးအချိန်ကုန်မခံဘူးစိတ်ပင်ပန်းမခံဘူးအငြင်းမပွားဘူးအရေးကြီးတဲ့ကိစ္စကိုအားသွန်ပြီးလုပ်တယ်အလျှော့မပေးဘူးဒါပေမဲ့ပုပ်ကိုဆွဲနေမလုပ်ဘူးကို့လိုတာကိုရအောင်လုပ်တယ်သူများကိုပုပ်ကိုရေးအနိုင်မယူဘူးမရတဲ့နာကိုရအောင်မလုပ်ဘူးကိုလိုချင်တာရမှစိတ်ချမ်းသာမယ်လို့သဘောမထားပါနဲ့လိုချင်တာရဖို့စိတ်ချမ်းချမ်းသာသာနဲ့လုပ်မယ်လို့သဘောထားပါ10ကိုလိုချင်တဲ့အခြေအနေကိုရအောင်ရှာပါရှာလို့မတွေ့ရင်ဖန်တီးပါ11ကိုတငယ်ချင်းတွေကိုတေမမချီးမွမ်းပါနဲ့မတေခင်သူတို့ကြားနိုင်တော့မှပြောလိုက်ပါကိုတငယ်ချင်းအပေါင်းအသင်းတွေမှာသူတို့မသိတဲ့အရေးအချင်းကောင်းတွေရှိပါတယ်အဲ့ဓာရီကိုသူတို့မြင်အောင်ပြလိုက်ပါအဲ့ဓာမှမိတ်ဆွေကောင်းပြီးသားမယ်12တက်တာတဲ့ဘဝကိုရဖို့စုမတောင်းပါနဲ့အင်းအားကြီးတဲ့သူဖြစ်ဖို့ကြိုးစားပါအခက်အခဲမရှိတဲ့ဘဝကိုမလိုချင်ပါနဲ့အခက်အခဲကိုရှင်ဆိုင်ဖြေရှင်းနိုင်တဲ့စွမ်းရည်ကိုပဲရအောင်လုပ်ပါ13ကိုကိုတနေ့လုံးစကားပြောမဲ့သူကိုစိတ်ကိုလည်းအများဆုံးလှမ်းမိုးနိုင်တဲ့သူဟာကိုပဲဒါကြောင့်ကိုဘာပြောမလဲဆိုတာတိတိကျကျစဉ်းစားပါ14အာယုံတက်ချင်းဆိုတာစောစောနိုးတဲ့သူအတွက်ပဲနိုးနေတဲ့သူအတွက်ပဲအာယုံတက်တယ်အိပ်ပျော်နေတဲ့သူအတွက်မဟုတ်ဘူးအိပ်ပျော်နေသလားနိုးနေသလားနိုးချနေတဲ့သူအတွက်ပဲအခွင့်ကောင်းဆိုတာရောက်လာတယ်အိပ်ပျော်နေတဲ့သူအတွက်မဟုတ်ဘူးကံကောင်းတယ်ဆိုတာကြိုတင်ပြင်ဆင်မှုကိုခေါ်တာ15ကိုအတွေးတွေကိုပြောင်းလိုက်ပါကိုလောကပြောင်းသွားပါလိမ့်မယ်ဒီစကားကိုတကယ်ယုံဖို့မလွယ်ဘူးဒါပေမဲ့ရေရှည်ကိုစိတ်ထားကိုပြောင်းနိုင်ရင်ကိုဘဝပြောင်းသွားမှာတည်ကြတယ်စိတ်ထားအောက်တန်းကြရင်ဘဝအောက်တန်းကြမယ်တချို့လူတွေရဲ့ဘဝဟာအပေါ်ယံကိုကြည့်ရင်အစင်အတန်းမြင့်တယ်လို့ထင်ရပေမဲ့စိတ်နေသဘောထားအစင်နေလို့ရေရှည်ပေါင်းကြည့်ရင်အစင်နေတယ်ဆိုတာတွေ့ရမယ်16စိတ်ချမ်းသာမှုရဲ့လျှို့ဝှက်ချက်လို့ပြောကြပေမဲ့တကယ်တော့ကိုယ့်ဘဝကိုယ်ကိုကျေနပ်တာဟာစိတ်ချမ်းသာမှုပါစိတ်ချမ်းသာတဲ့သူနဲတာဘာကြောင့်လဲကိုယ့်ဘဝကိုယ်ကိုကျေနပ်တဲ့သူနဲလို့ပစ္စည်းဥစ္စာချမ်းသာသည်ဖြစ်စေမချမ်းသာသည်ဖြစ်စေကိုယ့်ဘဝကိုယ်ကိုကျေနပ်ရင်စိတ်ချမ်းသာမယ်19ကိုဖြစ်နိုင်သလောက်အကောင်းဆုံးလူသားတစ်ယောက်ဖြစ်လာဖို့ဟာကိုယ့်ဘဝရဲ့ရည်မှန်းချက်ပဲ18နေ့စဉ်လုပ်နေရတဲ့တာမန်အလုပ်တွေကိုပါစိတ်ပါလက်ပါစိတ်အားထက်ထက်တန်တန်နဲ့လုပ်နိုင်တဲ့သူဟာပျော်တဲ့သူဖြစ်တယ်။နေ့စဉ်လုပ်နေရတဲ့အလုပ်တွေဟာအထူးအဆန်းတွေမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီဘာမှမထူးဆန်းတဲ့ကိစ္စတွေကိုလုပ်ရတာပျော်မှပဲ။ပျော်စရာကောင်းတဲ့ဘဝဖြစ်မယ်။ထူးထူးခြားခြားကိစ္စတွေကိုလုပ်ရမှပျော်တဲ့သူဟာကြာရင်ဘလို့မှမပျော်တဲ့သူဖြစ်လာမယ်။19ကိုသိသိကျင်နေတာကိုသိရတာပျော်စရာကောင်းနေ။အဲ့ဒီသိကျင်နေတာဟာသိဖို့မလွယ်လေးလေး။သိရတဲ့အခါပျော်စရာကောင်းနေပဲ။ဒါကြောင့်ပို့ပြီးအစ်စ်မြင်တာကိုသိရလေးပို့ပြီးပျော်စရာကောင်းနေ။အဲ့ဒီလိုသိရဖို့ကိုကပို့ကြိုးစားရလေးလေး။သိရတာပျော်စရာကောင်းနေ။လွယ်လွယ်နဲ့သိရရင်သိမပျော်ဘူး။ခက်ခက်ခဲခဲကြိုးကြိုးဆဆရှာဖွေစူးစမ်းပြီးသိရမှပို့ပျော်တယ်။ဒါကြောင့်ခက်ခဲတာကိုလုပ်တဲ့သူကပိုပျော်တယ်20လူဘဝမှာမလွဲတာမရှောင်တာတွေ့ရမယ့်အခက်အခဲတွေကိုတည်တည်ငြိမ်ငြိမ်လက်ခံနိုင်မှစိတ်ချမ်းသာမယ်21ဖြစ်နေတာနဲ့ဖြစ်ချင်တာကွာဟမှုများရင်မကြည်မနှက်ဖြစ်တယ်မကြည်နှက်မှုဆိုတာဖြစ်ချင်တာနဲ့ဖြစ်နေတာတို့ရဲ့ပฏิပခါပဲအခြေအနေကိုကိုဖြစ်ချင်တယ်လို့ဖြစ်အောင်မလုပ်နိုင်တဲ့အခါအရှုံးပေးလိုက်ရတယ်လို့ခံစားရတယ်အဲ့ဒါကိုခံရခက်တယ်ဒေါသဆိုတာအရှုံးပေးလိုက်ရတာကိုမကြည်နဲ့တဲ့ခံစားမှုပဲအဲ့ဒါကိုမခံနိုင်တော့အနိုင်ယူခြင်းနဲ့ဘာကိုဆုံးရှုံးသွားတယ်လို့ခံစားရတယ်လဲ22
နောင်နာရီနဲ့မနေပါနဲ့ပြီးခဲ့တာတွေဟာပြီးသွားပြီဒီနေ့ဟာအသစ်ပဲအသစ်ကနေစပါဒီနေ့ကိုစိတ်ထားကောင်းကောင်းနဲ့စိတ်ချမ်းချမ်းသာသာနေပါဒီနေ့ကိုအကောင်းဆုံးဖြစ်အောင်နေခြင်းရင်မနေ့ကစိတ်မကောင်းစရာတွေကိုပြီးခဲ့တာတွေဟာပြီးပြီလို့သဘောထားပါနေ့အသစ်ကိုစိတ်အသစ်နဲ့နေမယ်လို့ဆုံးဖြတ်ပါ23ပျော့ပျော့ရွှင်ရွှင်နေခြင်းရင်လှုပ်တင်တာကိုလှုပ်ပါမှန်တာကိုလှုပ်ပါဂတိတည်ပါအချိန်ကိုလေးစားပါရင်းရင်ကြည်ကြည်စစ်စမ်းပါရိုးရိုးသားသားလှုပ်ပါကိုကျင့်တရားကိုစောင့်ထိန်ပါဘာလို့လို့တက်နိုင်သလောက်အကောင်းဆုံးဖြစ်အောင်လှုပ်ပါပူကားအောင်လှုပ်နိုင်ရက်နဲ့မလှုပ်ခဲ့ရင်နောင်တရလိမ့်မယ်24အရာရာတိုင်းကိုစိတ်ရှိရှိထားပါပထမဦးဆုံးကိုစိတ်ရှိပါ25. စိတ်ချမ်းသာမှုဆိုတာကိုကလုပ်ယူတာလားသူဟာသူဖြစ်လာတာလားသူဟာသူဖြစ်လာတာဆိုရင်စောင့်နေပါကိုကလုပ်ယူတာဆိုရင်လှုပ်လိုက်ပါစိတ်ချမ်းသာမှုဆိုတာကံကောင်းလို့ဖြစ်တာမျိုးမဟုတ်ဘူးတတိနဲ့ညံနဲ့နေတတ်လို့ဖြစ်တာ 26. နောက်ထပ်လိုချင်သေးရင်ရှာပါဦးဒါပေမဲ့ရှိနေတာနဲ့စိတ်ချမ်းသာအောင်နေပါ 29.ညင်းညူတတ်တဲ့သူရဲ့စကားကိုနားမထောင်ပါနဲ့အဲ့ဒီယောဂဟာကုဆတ်တတ်တယ်။28တခါဆုံးရှုံးမှုဟာနောက်တခါအောင်မြင်ဖို့အကြောင်းဖြစ်ရမယ်။29အခြေအနေတိုင်းမှာကိုတက်နိုင်တာကိုလုပ်တဲ့သူဟာစိတ်ချမ်းသာတယ်စိတ်ကျန်းပါတယ်။ဘာမှမလုပ်ဘဲစိတ်ပြတ်နေတာဟာအဆိုးဆုံးပဲ။စိတ်ပြတ်နေတာကြာရင်စိတ်မကျန်းပါတော့ဘူး။တက်နိုင်တာကိုလုပ်နေရင်စိတ်တက်မကြဘူး။ဘာမှမလုပ်ဘဲနေရင်စိတ်တက်ကြတယ်30အမှန်တရားကိုပြစ်ပယ်တဲ့သူဟာစစ်မှန်တဲ့စိတ်ချမ်းသာမှုကိုရမှာမဟုတ်ဘူးအမှန်တရားကိုပြစ်ပယ်တာဟာစိတ်ချမ်းသာမှုကိုပြစ်ပယ်တာပဲ31အကြံဉာဏ်ကောင်းတွေကိုလူတိုင်းရပါတယ်ဒါပေမဲ့ဉာဏ်ရှိတဲ့သူပဲသုံးလို့ရတယ်ဉာဏ်မရှိတဲ့သူနဲ့အကြံဉာဏ်ကောင်းဟာရောင်းမနဲ့ဟင်းလို့ပဲ32ဖျောင်းနိုင်တဲ့တိုင်းကမီးကိုနောက်ဖျောင်းနိုင်တဲ့တိုင်းကိုကူးပေးလိုက်တဲ့အခါပထမဖျောင်းတိုင်းမှာဘာမှညော့မသွားဘူးကိုကစိတ်ချမ်းသာအောင်နေပြီးသူများကိုလည်းစိတ်ချမ်းသာအောင်လှုပ်ပေးလိုက်တဲ့အခါကို့စိတ်ချမ်းသာမှုညော့မသွားဘူးတိုးလာတယ်33မကောင်းတဲ့အကျင့်ကိုပတင်းပေါက်ကနေပြစ်ထုတ်လို့မရပါဘူးဒါပေမဲ့လှေကားကနေတထစ်ချင်းဆင်းခိုင်းလို့တော့ရပါတယ်34တရားအားထုတ်တယ်ဆိုတာဒုက္ခတွေများလှတဲ့လောကကြီးထဲမှာစိတ်ချမ်းသာအောင်စိတ်ငြိမ်းချမ်းအောင်နေနည်းကိုလေ့ကျင့်တာ35ကိုတကယ်ယုံကြည်မှုရှိလာရင်ဘဝကိုဘယ်လိုနေရမယ်ဆိုတာသိလာမယ်36မတွေးဘူးတာကိုတွေးမမေးဘူးတာကိုမေးမဖက်ဘူးတာကိုဖက်မလုပ်ဘူးတာကိုလုပ်မရောက်ဘူးတဲ့နေရာကိုသွား39ဆက်ဆံရခက်ခဲတဲ့လူဖြည့်ရှင်းရခက်ခဲတဲ့ပြဿနာနဲ့ကြုံရတဲ့အခါမှာစိတ်ချမ်းသာမှုဆိုတဲ့ပါဝါကိုအသုံးချပြီးရင်ဆိုင်ပါအောင်မြင်ပါလိမ့်မယ်38သူများအမားကိုထောက်ပြရတော့မယ်ဆိုရင်အပြစ်တင်တဲ့သဘောနဲ့မပြောပါနဲ့အေးအေးဆေးဆေးနုနုညံ့ညံ့ပြောပါ39ကောင်းတာကိုလုပ်ပါဒါပေမဲ့ကြင်ညာမောင်းမခက်ပါနဲ့40စိတ်ချမ်းသာတဲ့သူဟာသူ့လုံနိုင်တာကိုလုံနိုင်တဲ့အချိန်မှာလုပ်တယ်။သူ့စိတ်နဲ့သူလုပ်တယ်။အခြေအနေကအတင်းအကျပ်တောင်းဆိုလာတဲ့အထိမဆောင်ဘူး။ကိုဘာလုပ်ချင်နေဆိုတာကိုမသိတဲ့သူဟာအခြေအနေကတောင်းဆိုမှလုပ်တယ်။အဲ့ဒီလိုလူဟာစိတ်ချမ်းသာတဲ့သူမဖြစ်နိုင်ဘူး။စိတ်ချမ်းသာတဲ့သူဟာသူ့ဘာလုပ်ချင်နေဆိုတာသူသိတယ်။သူ့လုံနိုင်တာကိုအခုလုပ်တယ်။ဘသူကိုမှမဆောင်ဘူး။ဘသူမှတောင်းဆိုနေဖို့မလိုဘူး41စိတ်ချမ်းသာတဲ့သူဟာပြဿနာတစ်ခုကြုံရင်ဒီပြဿနာကိုဖြေရှင်းဖို့နှီးပါဘလောက်ရှိတယ်လဲဆိုတာကိုလေ့လာပြီးလက်ရှိအခြေအနေမှာဘယ်နည်းအကောင်းဆုံးလဲဆိုတာကိုမေးပြီးအကောင်းဆုံးနည်းကိုရွေးချယ်တယ်42စိတ်ချမ်းသာတဲ့သူဟာပြင်ပအခြေအနေကကိုယ်စိတ်ချမ်းသာမှုအတွက်အဓိကအကြောင်းတရားလို့မယုံကြည်ဘူး43စိတ်ချမ်းသာတဲ့သူဟာပုံသေးနည်းနဲ့ပြဿနာကိုမဖြေရှင်းဘူး။အ
အမြဲတမ်းအခြေအနေကိုလေ့လာပြီးလက်ရှိအခြေအနေနဲ့ကိုက်ညီတဲ့လုပ်နည်းကိုသုံးတယ်။အရင်တုန်းကလုပ်ခဲ့တဲ့နည်းကိုစုပ်ကိုင်းမထားဘူး။44စိတ်ချမ်းသာတဲ့သူဟာစိတ်ရှည်တယ်စောင့်နိုင်တယ်။အရင်မလိုဘူး။မမဲ့သေးခင်မခုဘူး။45စိတ်ချမ်းသာနေရင်စွမ်းရည်ပိုထွက်တယ်။ဉာဏ်ရည်ပိုမြင့်တယ်။လွတ်လပ်မှုပိုရှိတယ်။ဘဝဆိုတာရှိသမျှအကုန်ရင်းနှီးမှလူတယောက်ဟာဘလို့အလုံးမှာပဲဖြစ်ဖြစ်အကန့်အသတ်မရှိစိတ်ဝင်စားမှုစိတ်အားထက်သန်မှုရှိရင်အဲ့ဒီကိစ္စအဲ့ဒီအလုံးမှာအောင်မြင်မယ်။ညာသောအဖြစ်အလုံးကြောင့်ရလာမယ့်ငွေကိုလိုချင်တာပါ။အလုံးကိုတကယ်စိတ်မဝင်စားဘူး။အလုံးကိုစိတ်အားထက်သန်တဲ့နဲ့မလုပ်ဘူး။အကြောင်းတရားကိုကောင်းအောင်လုပ်မှအကျိုးတရားကောင်းမယ်။အကြောင်းတရားကကိုယ့်အပေါ်မှာမူတည်တယ်။အကျိုးတရားကအကြောင်းတရားပေါ်မူတည်တယ်။ကိုယ့်အပေါ်မူမတည်ဘူး။ကိုလုံနိုင်တာကအကြောင်းတရားကောင်းဖို့ပဲဘဝမှာကိုကရင်းနှီးရမယ့်အားထုတ်မှုကြိုးပမ်းမှုကိုစေစစ်နေရင်အပေါ်စားအညံ့စားဘဝကိုပဲရမယ်ဘဝဆိုတာရှိသမျှအကုန်ရင်းနှီးမှအကောင်းဆုံးဘဝကိုရတယ်အကောင်းဆုံးစိတ်ထားနဲ့လုံမှအကောင်းဆုံးအလုပ်ဖြစ်မယ်အကောင်းဆုံးစိတ်ထားနဲ့နေမှအကောင်းဆုံးဘဝဖြစ်မယ်အကောင်းဆုံးစိတ်ထားနဲ့ဆက်ဆံမှအကောင်းဆုံးဆက်ဆံရေးကိုရမယ်လောကကြီးမှာအလိုအဆုံအရာလောကကြီးမှာအလိုအဆုံအရာဟာဘာလဲကိုတကယ်စိတ်ပါတဲ့အလုပ်ကိုလုပ်ရင်ပျော့ပျော့ရွှင်ရွှင်နေတဲ့သူတွေပဲကမ္ဘာကြီးမှာဘာလို့တလဲလို့မေးမနေပါနဲ့တင့်တကယ်စိတ်ဝင်စားတာကိုအာသွန်ခွန်ဆိုင်လုပ်လိုက်ပါကမ္ဘာကြီးတကယ်လိုနေတာကကိုလှုပ်ချင်တာကိုအာသွန်ခွန်ဆိုင်လုပ်နေတဲ့သူတွေပဲအကြီးဆုံးအမားမားမာကိုကြောက်ပြီးဘာမှမလုပ်တာအကြီးဆုံးအမားပဲကိုအလုတ်ကိုကိုကျေနပ်နေမှာအလုံးကချီးမွမ်းမိမဲ့ကိုလှုပ်တဲ့အလုတ်ကိုကိုစိတ်တိုင်းမကြသေးရင်အဲ့ဒါအောင်မြင်မှုမဟုတ်သေးဘူးကိုလှုပ်တဲ့အလုတ်ကိုသူများကျေနပ်ဖို့ထက်ကိုကျေနပ်ဖို့ပိုအရေးကြီးပါတယ်ကိုအလုတ်ကိုကျေနပ်မှလှုပ်ရကြိုးနဲ့တယ်အလုတ်ဟာကျေနပ်စရာဖြစ်တယ်ငွေရယုံနဲ့ကျေနပ်စရာမဟုတ်သေးဘူးအနေချောင်းနေဘဝအနေချောင်းတဲ့ဘဝကကိုကိုဘာပညာမှသင်မပေးဘူးတကယ်ကျေနပ်စရာအကောင်းဆုံးကကိုဘလောက်ပညာရလိုက်တယ်လဲဘလောက်စိတ်နေသဘောထားကြီးလာတယ်လဲဆိုတာပဲအနေချောင်းနေဆိုတာဘာမှမလုပ်ရပဲတက်တက်တသားနေတာကိုခေါ်တာဘာမှမလုပ်ပဲနေရတဲ့ဘဝဟာလေးနက်မှုမရှိဘူးအထိတ်ပဲမရှိဘူးအဲ့ဒီလိုဘဝဟာဘာမှကျေနပ်စရာမကောင်းဘူးအနေချောင်းတဲ့ဘဝမှာနေတဲ့သူဟာလူအတိုင်းအဝိုင်းအတွက်ဝင်တုပ်ဝင်ပိုးဖြစ်ပါတယ်။ကိုတာဝင်ကိုမယူရင်ကိုတာဝင်ကိုတခြားတယောက်ကယူရမှာပဲ။အဲ့ဒါတာဝင်မဲ့တဲ့ကိစ္စဖြစ်တယ်။တာဝင်မဲ့တဲ့သူဟာဝင်တုပ်ဝင်ပိုးဖြစ်တယ်။တက်တက်တသားနေတဲ့သူကိုတတိထားကြည့်ပါ။သူဟာဘယ်ကိစ္စကိုမှရေရဲရင်ရင်ပြက်ပြက်တသားမပြောနိုင်ဘူး။သူ့မှာကိုကိုကိုယုံကြည်မှုမရှိဘူး။အရေးအချင်းရှိတဲ့သူနဲ့ရှင်တဲ့အခါအားငယ်တဲ့အမှုအရာရှိတယ်။သူ့တံပိုးကိုအလုံးနဲ့မပြနိုင်ဘူး။အတူကိုတွေးတာကိုပြောတာနဲ့ကိုလှုပ်တာတစ်ထက်တည်းကြာသွားတဲ့အခါတိတ်ဆိတ်ချမ်းသာတယ်။ကိုတွေးတာနဲ့ကိုလှုပ်တာတခြားစီဖြစ်နေရင်ကိုလှုပ်တာအစ်စ်မဟုတ်ဘူး။အတူဟာစိတ်ချမ်းသာမှုမပေးနိုင်ဘူး။ပျော်နေပါတယ်။မယိုးသားတာမလုပ်လို့စိတ်မှာတောကမရှိတဲ့သူ။ကျမ်းမာရေးကောင်းနေတဲ့သူ။စာဝင်နေရေးအလုတ်အဆင်ပြေနေတဲ့သူကိုလှုပ်ချင်တာကိုလွတ်လွတ်လပ်လပ်လှုပ်ရတဲ့သူဟာပျော်နေပါဗျ။